Alamak mungkin lewat kami ya. Jadi ini dengan sama kalau created common fatasura pale, least common mati pasura pale ni pada bishin biar bima cipar. Pemalu sana, cizong bonsa kau gini, engizong bonsa tu kau cipar. No, cizong aja no, aw matahui pior no, lagu engizong so jono apa matahui pior no, ragu dengan sah solution pasang ni surau tiro pale. Kita tu jono rau sabi mesin kau macam jono sah kau gini no, fatane mati pasura pale u jono engizong sih biar cipar. Jadi gain itu kuat, no gain itu sih mesu. Yeah, gain itu kuat tu ye sah kue gain zora sih deh, sah tu gain zora sih deh, no. Okay, kue deh sukar deh kah tuah tiru ama, no tiru ada pakai tuah, tu dah zora, jono lu nyala ada pakai tuah, no. Rasu ye jono tu dah ni ye song sabi piala ni, gain ni ngan caw bo suja bazu, caw ye. Tole gay ni so ye chaku tole so taka taka pao na bo no taka taka pao ne so chaku naka pao lu shen jono blau yam le bo no chaku chao ne pao lu shen sen ne nao taka chaku ta pao se shi bo no nao taka ta bi pao tu a tu tu wa ra bo no a yi tu a pi tu ye ta tu gay mo ta bi tu tu wa ra ta po miu bo no chao so ye chao ne sa re so ye tu ye sa re gay mo tu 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 wa ra ta po a ra wo chao ye sa tu gay lu jono lu pio wa re no Azura jono chao li zula yo mewa chao dali chao chao nali sani chao tong li sashi chao li li nasali sada pien jono so mishi doa ma wano so mishi doa me hobi sa kwe gen zura pale wano sa kwe gen aja ro duwa tkuku jono do chao tkuku shi me so yin du chulai de so yin jono chao li de miya ya ma wano to ni lakao me jono chao gu le elum yu jono chunai ne ni li sinza ji ya So jauh betul, jono cawu sih le, cawu cawu ni cawu macam sih, so betul. No cawu pipi atau pipi, pon. No arah o jono ruah. Nacan cawu la lu sih, nacan o tungku ni napa ya ma, pon. Tungku sih ni napa ya sih lo. Taka palu pialu ya le sih. Tung naka, tung naku, pon. Tung naku pare. Alam juga jono ruah. Napa ni tungku piang le, jono ruah pialu ya le. Dah tu deh pega, netung ni cawu. Nak kuat dong kahbar ya, wano. Hobi nak kuat apa? Pain lu yari le, sebab pain tak kuat tak kuat pilih ni deh ha. Cakup pain lu yari. Pain tak kuat tak kuat pilih ni deh ha le. Jono lo cakup pain lu yari sebab dua. Pain tak kuat cakup kahbar ya, wano. Tapi mian cakup. Tapi apa zonga ha? Jono lo belu belu yari sebab cakup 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 sih deh. Tahu cakup sih deh, wano. Tapi jono lo cakup kenang o. Kena apa sih? Jono lo whole number ni, bukan? Whole number ni, kue mesu ni. Jadi macam mana makin ni mabau, panggil ni mabau, bukan? Kalau usah mesu ni, jono kue ni ni kena apa sih? Jono pernah lama tu ilah, so dia lama tu ilah, bukan? Ciao ye, ti ye, tau ye ni ye, bukan? Ti, tahu ni jono lo bagi ni apa sih? Ti apa ni awal ni aro, jono lo paham aje, bukan? Tenne ciao ni, ciao ni tenne, aro paham aje. Tahu tu ye sah kue kena apa sih? Ciao ye, kue lu yang lagi ni so, baris sih mana so ye? Jono lo ti ye, ni ye. Tahun ye, caw ye, bukan? Tu malo, jono ruah hidup lo yar. Balai zoro kena cecah sih, bukan? Caw ye sah kau gain soye, pernah ku legu, bukan? Di masa ni legu zoro legu bersih. Sa do gain macam lo, jono ruah semua sih tuar. Tuah hidup lo miao, jono semua sih tuar zoro. Sa do gain ni ya, bayar sa lo sama, bayar sa lo sama macam zoro sa le gain aro dia, bukan? Caw tu caw ka sama, tapi semua sih bukan? Tuah tuh itu lo yar la zoro. Tapi macam jono sa kau gain malo. Tua, jadi dua lalu yar eh, jono lo, kekina apa yang perlu sih le, jono finite pi depan, no, hobi, rasu ini sah kau gain so balai TV, sah do gain so balai TV, no, kekina tak kujin sih mas, sah kau gain sah do gain sih le, jono lutiao ni bezin lagi lah, sah kau gain sah do gain, ke jono lutiao, lutiao sih ini tu tak jilai lulu sih, jono apa mas sih, apelo, apolo, sah do gain sih mas, no. Sari mesi masa lo, pelu pelu raji le pai mo. Lalu biasa, jono ye, apu beli masa ni, shalu meyau jono lo, aji zong apu le tu shalu meyau. Tapi mek jono mulai dek kelis tu je, no, jitu lo biar, aite bawa bawa no, jono ta si me, ta ni ma, ni si me, jono lo mete kendi tu, ane tu no ni lau ti lo jono si nai ni bawa no. Azu lo awam lo tongse, lau karo si nai ni lo jono jitu lo yang nai ni bawa no, alam yo jono lo ni lo ya bare. Taka tu lah bawa no. Akui lah. Tapi kini ni ayat jono pelar. Pada masa caw soye, caw gua mudi bising sama. Rasu ini caw ye. Aw masa kui kini apa ni? De ne do caw. Ada tu dua orang ni berbahasa mana? Sa kui kini mah. Hua le jono ruah caw kani bersara ber. Sa kui kini sa dua kini le tu caw parah ber. Caw bilusin. Caw
ကျွန်တော်ဒီစနစ်ကျွန်တော်တို့ဒူရမှာပေါ့နော်6နှစ်4လပြည့်ကျွန်တော်တူတူရမှာပေါ့ဒါဆိုကျွန်တော်စာတူစာခွဲခင်းနေစာတူခင်းဆိုတော့ပါလဲဆိုတော့နားလည်မယ်လို့ယူဆပါတယ်ဟုတ်ပြီကျွန်တော်အဲ့ဒါဒီလို့ရှိရင်ဒုတိယအနေနဲ့ကျွန်တော်စပြီးရှင်းရမှာကဘုံပေါ့နော်စာခွဲခင်းကိုကျွန်တော်ပြောပြီးပြီဆိုတော့ဘုံဘုံဆိုတာက ကျွန်တော်နှစ်ခုတူနေတဲ့ဟာပေါ့နော်ကွန်မန်ဆိုတော့အဲကျွန်တော်နေစုံတိုင်းရှင်နေပုံစံမျိုးပေါ့ဒါဆိုရင်နှစ်ခုရှိဖို့လိုတာပေါ့နေစုံနှစ်ခုကျွန်တော်စဉ်းစားနေတဲ့ဂိမ်းဆိုလဲဂိမ်းနှလုံးရှိဖို့လိုတယ်လူဆိုလဲလူနှစ်ယောက်ရှိဖို့လိုတယ်ပေါ့နော်လူနှစ်ယောက်မှာမှတူတာတွေဆိုရင်ဘုံလို့ကျွန်တော်တို့ပြောတာဟုတ်ကျွန်တော်တစ်ချင်းကြိုက်တယ်လူလည်းတစ်ချင်းကြိုက်တယ်ဆိုတော့ဒါ
င်းအားဖြင့်အောက်ဘက်မှာဆိုရင်သူ့ဇာလုပ်ပြတ်တဲ့ဂိမ်းလေးဆိုပါရှိမယ်ကျွန်တော်တစ်ရှိမယ်နှစ်ရှိမယ်ငါးရှိမယ်တစ်ဆယ်ရှိမယ်ပေါ့ဒါလေးခုပဲရှိမှာပဲကျွန်တော်လေးခုပဲဆိုတော့ဒါပဲရှိမယ်ဒါခွဲတဲ့ဂိမ်းပေါ့နော်ဟုတ်ပြီသူ့ရဲ့တိုးတဲ့ဂိမ်းတွေကဘာတွေရှိမလဲဆိုရင်သူ့တိုးတဲ့ဂိမ်းတွေက30ဦးနှစ်ခါပေါ့20 30 40 50သူကတော့အဆုံးမရှိဘူး60ကျွန်တော်စတဲ့ဖြင့်တွားပါပေါ့နော်ဒါဆိုရင်30ရဲ့စတိုးဂိမ်းကအပေါ်ဟာ6ရဲ့စတိုးဂိမ်းကကျတော့ကျွန်တော်ဒီဘက်ကဒါလေးဖြတ်လိုက်တော့မယ်နော်ဆက်တော့ကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့စတိုးဂိမ်းနဲ့စခွဲဂိမ်းဒါ6ရဲ့စခွဲဂိမ်းနေပါတော့စခွဲဂိမ်းနေဒီထဲမှာမှကျွန်တော်တို့တူတဲ့ဟာတွေကိုလိုက်ကြည့်ပါဒီမှာဆိုကျွန်တော်30လဲပါမှာပေါ့နော်ဒီဘက်ထဲမှာဆိုရင်ကျွန်တော်30လဲပါနိုင်တယ်စတိုးဂိမ်းနေကတူကစတာပေါ့နော်အဲ့ဆိုတော့အဆုံးမရှိတော့တယ်စတိုးဂိမ်းနေကစခွဲဂိမ်းနေကတော့ကျွန်တော်ရေးတွက်လို့ရတယ်အဲ့ဒါဆိုတော့ဘုံဘုံကြီးကြီးရအောင်နော်ဘုံကြီးကြီးမယ်ဆိုတော့ကျွန်တော်ခွဲတဲ့ထဲမှာပဲ30နဲ့6နဲ့ထဲမှာနှစ်ခုလုံးမှာတူနေတဲ့ဘုံကနန်းတွေကျွန်တော်တို့ရှိမယ်ဘုံကနန်းတွေဆိုတော့ကျွန်တော်ရွေးထုတ်လိုက်အောင်ဘုံကနန်းတွေကဘာတွေဖြစ်မလဲဒီမှာဆိုရင်ကျွန်တော်တွေ့ရတာတက်တူတယ်ဒီမှာလည်းတက်ရှိပါပဲကိန်းကနန်းတိုင်းမှာတော့ကိန်းကနန်းနှလုံးမမဟုတ်တုံးလုံးမှလည်းတက်ပါမှာပဲသူကခွဲတာဆိုတော့အဲတခုဆိုတော့ကြိုက်တာလောက်ခွဲလို့ရတယ်ဆိုတော့တက်ကတော့အမြင်နဲ့ပါမှာပဲပေါ့နော်ဒီမှာဆိုရင်တက်တူတယ်ကျွန်တော်တို့ပြီးတော့ဘာတူတယ်လဲဆိုနှစ်လဲတူမှာပေါ့နော်နှစ်လဲတူမယ်တူတူအဲ့ဒါဆိုတော့ကျွန်တော်ကနန်းကဘယ်နှလုံးရလဲဆိုတော့ပုံဖြစ်နေတာနှစ်ခုရှိတာပေါ့30နဲ့6နဲ့မှာစခွဲကင်းအပြည့်တူနေတာနှစ်ယောက်ရှိမှာပေါ့လူအပြည့်ပြောလို့ရှိရင်ကျွန်တော်မြေကဘယ်နှစ်နှစ်ခမားမြေကလည်းဘယ်နှစ်နှစ်ဆိုတူတာပေါ့နော်အဲ့ပုံပုံဖြစ်သွားတဲ့ပုံဟုတ်ပြီကျွန်တော်ကြီးတဲ့အထဲမှာတူတဲ့ဟာလေးလိုက်ကြည့်ရအောင်တူတဲ့တဲမှာလည်းကျွန်တော်တူတဲ့ဟာတွေဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ဘယ်အစားတူလဲ यानी စပြီးစဉ်းစားအောင်ပေါ့တူတဲ့ဟာတွေတော့အများကြီးဖြစ်နိုင်တာပေါ့နော်အများကြီးဖြစ်နိုင်တယ်ဆိုတော့ကျွန်တော်6မတူလေဘူး18မတူလေဘူးတော့ဘယ်မှာတတ်တူမလဲဆိုတော့6တလီ6ကျွန်တော်6လီပဲဆိုလိုက်ရင်6 3လီ10 6လီ24 6 5လီ30ကဲကျွန်တော်30မှာစပြီးတူမှာပေါ့နော်30မှာစပြီးတော့တူပြန်ဒီဘက်မှာလည်းကျွန်တော်တို့30ရှိသလိုဟိုဘက်မှာလည်း30ရှိတယ်ဒါဆို30ရစတူတာပေါ့နော်တူရတာ30ရစတူရဲပြီးတော့နောက်တစ်ခေါက်ပဲမှာဆက်တူအောင်လို့ဆို60မှာပြန်တူမယ်ပြီးတော့နောက်ခုလုံးစားလို့ပြတ်တဲ့ဂိမ်းဖြစ်သွားတာဗောနော်တူကကျတော့30နဲ့လည်းစားလို့ပြတ်တယ်လို့6နဲ့လည်းစားလို့ပြတ်တယ်30ရဲ့စတူဂိမ်းဖြစ်တယ်လို့6ရဲ့စတူဂိမ်းလည်းဖြစ်တယ်ဗောနော်အဲ့လိုဖြစ်သွားအဲ့ဆိုတော့30 90မှာပြန်တူမယ်ဒါဆို30ရဲ့စတူဂိမ်းပုံစံဖြစ်သွားတာဗောနော်ဟုတ်ကဲ့အဲ့ဆိုတော့ဒါတွေပဲရှိတယ်ဘာရှိလို့ရှိရင်ဒါပုံပြီးသွားရောကျွန်တော်တို့ပုံပြီးသွားရောပေါ့နော်ဒါဆိုရင်ကျွန်တော်ပြောတဲ့အပိုင်းမှာနှစ်ခုပြီးသွားပြီအကြီးကျွန်တော်တို့စခွဲကိန်းစတိုးကိန်းဆိုတာဘာလဲတည်ပြီးပုံဆိုတာဘာလဲတည်ပြီးပေါ့နော်ကဲဒီမှာမှကျွန်တော်တို့ရဲ့အကြီးဆုံး main point ဖြစ်တဲ့အကြီးဆုံးနဲ့အငယ်ဆုံးဆိုတာဘာကြောင့်အကြီးဆုံးတူယူရလဲတူကြတော့ဘာလို့ဘာကြောင့်အငယ်ဆုံးယူရလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ကြည့်လိုက်ရအောင်နော်ကဲပထမဆုံးအနေနဲ့အကြီးဆုံးပုံစခွဲကိန်းစခွဲကိန်းဆိုတော့အောက်ကဟာပေါ့နော်အောက်ကဟာမှာကျတော့ကျွန်တော်တို့အကြီးဆုံးယူရတယ်လူတယောက်နဲ့တယောက်နဲ့တွေ့လို့ရှိရင်ဒီနဲ့ကိုနဲ့ဘာထက်လဲပေါ့နော်ဘာထက်လဲဆိုရင်ထက်တဲ့ကိုကြိုက်တဲ့ဟာထဲမှာမှအများဆုံးကိုကျွန်တော်တို့ယူရဒီထဲမှာဆိုရင်လေ6နဲ့30နဲ့မှာဆိုရင်စခွဲကိန်းအဖြစ်ထက်နေတာအကြီးဆုံးယူရမယ်ဆိုတော့တင်းနဲ့နဲ့နဲ့မှာကျွန်တော်တို့ဘယ်သူကကြီးလဲဆိုတော့နှစ်ကကြီးတာပေါ့နှစ်ကကြီးရဲဆိုတော့ကျွန်တော်နှစ်ကိုယူပေးရတယ်ဒါဆိုရင်ကျွန်တော်နောက်တစ်ခုအနေနဲ့ filter လုပ်လိုက်တဲ့တဘောပေါ့နော်အကြီးဆုံးဒီကကျတော့အကြီးဆုံးကိုယူတယ်ကြီးဆုံးဆိုတော့နှစ်ဖြစ်တာပေါ့နော်ဒါပေမဲ့သူ့မှာအငယ်ဆုံးလည်းမရှိဘူးလားရှိတယ်အငယ်ဆုံးဆိုတက်ပဲပေါ့ဒါဆိုကိန်းလုံးတိုင်းရဲ့အငယ်ဆုံးပုံစခွဲကိန်းဆိုရင်အမြဲတမ်းတက်ပဲတက်ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်စဉ်းစားရအောင်မလို့သူကဘာမှကျွန်တော် neglect လုပ်လိုက်လို့ရတယ်ပေါ့နော်အကြောင်းမလို့2ကျွန်တော် 2 ကိုယူရချင်းဖြစ်ပါတယ်သူကြတော့ကျွန်တော်တို့ကအကြီးဆုံးဆိုရင်ရှာလို့မရနိုင်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့အတီးကိုကြတော့အငယ်ဆုံးဆိုပြီးတော့ယူတာပေါ့နော်အငယ်ဆုံးဆိုတော့ကျွန်တော်ဘယ်လောက်ယူလိုက်လဲဆိုတော့
30ဖြစ်သွားတာပေါ့ဒါကြောင့်မလို့ကျွန်တော်တို့ဂိမ်းတစ်ခုရဲ့အကြီးဆုံးပုံစံခွဲဂိမ်းနဲ့ငယ်ဆုံးပုံစံတိုကင်ရှာတဲ့အခါမှာအကြီးကျွန်တော်တို့ DS ခွဲဂိမ်းတွေချရေးလိုက်တယ်ရေးပြီးတော့ဘုံရှိတဲ့ဟာတွေကိုထုတ်လိုက်တယ်ထုတ်ပြီးတော့မှအကြီးဆုံးဘာလဲအငယ်ဆုံးဘာလဲပြန်ပြီးတော့ရွေးတာပေါ့ဒါကတော့သူရဲ့ definition အရာရွေးတာပေါ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်တစ်မျိုးကျွန်တော်တို့ဂိမ်းကနေကြီးလာတဲ့အခါမှာချာရည်လို့မလွယ်တဲ့အားမျိုးတွေရှိနိုင်တယ်အဲ့လိုမျိုးကြောင့်ကျွန်တော်တို့ဘယ်လိုစဉ်းစားမလဲပေါ့နော်အဲ့လိုမျိုးကြောင့်ကျတော့ကျွန်တော်တို့စခွဲကင်ခွဲပြီးတော့စဉ်းစားရမျိုးလည်းရှိပါတယ်ဒါကတော့ပုံစံတွေ့တဲ့နည်းပေါ့နော်ကြည့်တခါ30နဲ့ကျွန်တော်6နဲ့ဝယ်ထပ်ပြီးတော့တွေ့ပြပါမယ်6နဲ့30နဲ့မှာကျွန်တော်တို့ကစခွဲကင်ခွဲလိုက်ပေါ့နော်စခွဲကင်ခွဲလို့ရှိရင်ည3ည6ဒါဆိုရင်လည်းည5ည30ပေါ့နော်ကျွန်တော်တို့တရားစခွဲကင်ကတော့ prime number နဲ့ခွဲတာဆိုတော့ည3ည6ငါးဒီ30ဒီမှာကျွန်တော်တို့အကြီးဆုံးပုံစံခွဲကိန်းနဲ့အငယ်ဆုံးပုံစံတိုကင်ကိုဘယ်လိုယူတလဲပေါ့နော်